မင်္ဂလာပါရှင်노이မာလာရှေ့ရဲ့ဗိုလ်တခုနီးရင်ဒီမဘွေရသတင်းကဘာကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့2024အမေရိကန်သမ္မတရွေးကောက်ပွဲကိုအဆုံးဖြတ်ပေးနိုင်တဲ့ပြည်내များတွင်သမ္မတဟောင်းဒေါ်နယ်ထရန့်ကအသာရနေတယ်လို့လူမှုစစ်တမ်းများမှဖော်ပြတဲ့သတင်းဖြစ်ပါတယ်။အမေရိကန်သမ္မတရွေးကောက်ပွဲမတိုင်မီတစ်နှစ်အလိုတွင်ပြုလုပ်တဲ့လူမှုသဘောထားစစ်တမ်းများတွင် Democratic သမ္မတဂျိုးဘိုင်နဲ့ဟာအရေးပါတဲ့ပြည်내၆ခုနဲ့ပြည်내၅ခုတွင် ဒီပြည်ပြည်ခံပါတီရဲ့တမနာလောင်းဖြစ်လာရင်ထိတ်ဆုံးကရေပန်းစာနေတယ်တမနာဟောင်းဒေါ်နီထရန်ရင်နောက်ကိုရှောက်နေတယ်လို့သိရပါတယ်ဒေါ်နီထရန်ဟာအဲရီဇိုနာဂျော်ဂျီယာမစ်ချီဂန်နီဗာဒါပင်ဆယ်ဗေးနီးယားပြည်နယ်တွေတွင်ဥဆောင်လျှောက်ရှိပြီးဘိုင်ဒန်ကဝစ္စကွန်ဆင်ပြည်နယ်တွေဒါဥဆောင်ထားတယ်လို့စစ်တမ်းများမှာဖော်ပြထားပါတယ် နွေမှာ၅ရက်ကထုတ်ပြန်ခဲ့တဲ့လူလူသဘောထားစစ်တမ်းများတွင်အမေရိကန်ပြည်သူများကဗိုင်းနန်ရဲ့အတက်ရွေးနိုင်ငံရဲ့စီပွားရေးကို၎င်းရဲ့ကုန်တဲပုံအားသဘောမချခြင်းလို့ရှိနေကြောင်းဖော်ပြထားတယ်လို့သိရပါရဲ့ရှင်။ဆက်လက်တင်ဆံမဲသတင်းကတော့ပလာဒီမာပူတင်ဟာမက်ရှလာရုရှားသမ္မတအီဂေါပူရင်ပအဝင်ရှင်းပြရန်ဆုံဖြည့်ထားကြောင်းသိရတဲ့သတင်းဖြစ်ပါတယ်။ပလာဒီမာပူတင်ဟာမက်ရှလာသမ္မတအီဂေါပူရင်ပအဝင်ရှင်းပြရန်ဆုံဖြည့်ထားရာ ၎င်းဟာအနည်းဆုံး2030ခုနှစ်အထိအနာထိန်ထားမယ့်အနေအထားဖြစ်လာနိုင်တယ်လို့သတင်းများကဖော်ပြပါဗရှားကောင်းစားဘူးတင်ဟာဆယ်စုနှစ်အများအပြားအတွင်းအနည်းအများဆုံးကာလတချို့အတွင်းရရှားနိုင်ငံကိုထိန်းချုပ်သွားမယ့်လို့ယုံကြည်နေကြအောင်အဆိုပါသတင်းအရင်းအမြစ်များကပြောကြားပါဗထောင်999ခုနှစ်နောက်ဆုံးနေတွင် Boris Yasen က သမရယာဒူလှဲပြောင်းပေးခဲ့သောပူတင်ဟာဂျိုဆက်စတာလင်နောက်ပိုင်းသမရအဖြစ်တက်တန်းအကြဆုံးထမ်းဆောင်ထားသူဖြစ်ပြီးလီယိုနိဘရက်စနက်ရဲ့၁၈နှစ်တက်တန်းထက်ပင်ပိုကြာထမ်းဆောင်ထားနိုင်သူဖြစ်ပါရယ်ဗလာဒီမာပူတင်ဟာအောက်တော်လာ9နှစ်ကအသက်90နှစ်ပြည့်ခဲ့ပြီဖြစ်ကြောင်းသိရပါရယ်ရှင်ထပ်မံတင်ဆက်ပေးမှာကတော့ပေကျင်းတွင်တရုတ်သမရရှိချင်းဖိနေအော်စတြေးလျဝန်ကြီးချုပ်အဘနီးစတိုးတစ်ဆုံနေတဲ့တဲ့တင်ဖြစ်ပါရယ် နိုင်ငံနိုင်ငံကောင်းဆောင်တဲ့ဦးဟာຫນွေမာ6ရက်မော်လွဲပိုင်းကတွေ့ဆုံခဲ့တယ်လို့နိုင်ငံပိုင်သတင်းဝါတင်းဌာနကဖော်ပြခဲ့ပြီးအတေးစိတ်ကောတော့ဖော်ပြခြင်းမရှိကြောင်းသိရပါတယ်။တမရရှိချင်းပိနဲ့အထင်ကရတွေ့ဆုံဆွေးနွေးမှုမပြေလုံမီပေးချင်းတို့ရောက်ရှိနေတယ်။ဩစတြေးလျဝန်ကြီးချုပ်အန်တနီအဘနီးစ်ကတီယွန်ရဲ့ဆက်စပ်ရေးပုံမောကောင်းမွန်လာမယ့်အလားအလာကောင်းများကိုမြင်တွေ့နေရတယ်လို့ຫນွေမာ6ရက်အစောပိုင်းကပြောကြားခဲ့တယ်လို့သိရပါရဲ့ရှင်။ထမ္မတဆမ်မေးသတင်းကတော့ယူကရိန်းတို့အလဲလာယန်စလန်စကီဖိကြချက်ထရန်ညင်းစန်ရဲ့သတင်းဖြစ်ပါဗာတယ်။ ယူကရိန်းနိုင်ငံသို့အလဲပဲလာရောက်ရန်တမရဆလန်စကီးရဲ့ဖိတ်ကြားချက်ကိုအမေရိကန်တမရဟောင်းဒေါ်နယ်ထရန့်ကညင်ဆန်လိုက်ပါရယ်။ကျွန်တော်တမရဆလန်စီကိုလေးစားပါရယ်။ဒါပေမဲ့အခုအချိန်မှာတော့ယူကရိန်းနိုင်ငံကိုသွားဖို့မတင်တော်ဘူးလို့ထင်မိပါတယ်လို့ထရန့်ကပြောကြားပါရယ်။လက်ရှိမှာဘိုင်ဒန်အစိုးရဟာစလန်စကီးနဲ့ဆက်စပ်နေတာကြောင့်ကျွန်တော်သွားလိုက်ရင်အကျိုးစီးပွားဦးရိုဒီတွေဖြစ်လာနိုင်တာကြောင့်မအားအကျိုးစီးပွားဦးရိုဒီကျွန်တော်မဖန်တီးချင်ပါဘူးလို့လည်းထရန့်ကဖြစ်ဆွေးပြောကြားကြောင်းသတင်းများကဖော်ပြထားပါရယ်ရှင်။ နောက်ထပ်တင်ဆက်ပေးမှာကတော့노원마라군တွင်၎င်းရဲ့ပထမဆုံးစစ်ပတ်သုံး၆ထောက်လိုင်းရီဂျူကိုလွှတ်တင်ရန်စီစဉ်ထားတယ်လို့တောင်ကိုရီးယားပြောကြားတဲ့သတင်းဖြစ်ပါတယ်။တောင်ကိုရီးယားဟာမြောက်ကိုရီးယားကိုပုံမှန်ဆောင်ကြည့်ထောက်လိုင်းနိုင်ရန်အတွက်ပြည်တွင်းမှတိစောက်ထားတယ်ပထမဆုံးထောက်လိုင်းရီဂျူကိုအခုလာကောင်တွင်လွှတ်တင်ရန်စီစဉ်ထားကြောင်း노원마၆ရက်ကပြောကြားခဲ့တယ်လို့သိရပါတယ်။ပြည်မဲ့မြောက်ကိုရီးယားကလည်း၎င်းရဲ့ရန်သူတို့များကိုပိတ်မထားလျက်၎င်းရဲ့နျူကလ িয়ার လက်နက်အင်အားကိုတိုးမြှင့်ရန်တွန်းအားပေးလှုံ့ဆော်လျက်ရှိပါတယ်။ ရောက်ကိုရီးယားက၎င်းတို့ရဲ့ထောက်လိုင်းရေဂျူရူကိုလွှတ်တင်ရင်တတိယအကြိမ်ဂျိုးပတ်မှုကိုအောက်တိုဘာလလတွင်လှုပ်ဆောင်မယ်လို့ပြောဆိုထားတောလေလှုပ်ဆောင်နိုင်ခြင်းမရှိတဲ့နောက်တွင်တောက်ကိုရီးယားက၎င်းဆီစဉ်ကိုကြီးညာခဲ့ခြင်းဖြစ်တယ်လို့သတင်းများကဖော်ပြထားပါရှင်နောက်ဆုံးဒီဆမ်းမဲ့သတင်းကတော့လျှက်စစ်တာစနေကိုစေဦးမြားကစောင့်ချက်ထိန်းသိမ်းသွားမယ့်ဆိုတဲ့သတင်းဖြစ်ပါတယ် ယောနိုင်ငံရှိပိုင်းကျဲကျမ်းပြီနဲ့ဝူကျမ်းမြို့တွင်တွင်မာလာရှိရနေမှာဆယ်ရနေချစ်စစ်မှပြုလုပ်မှာဖြစ်တဲ့ကမ္ဘာအင်တာနက်အီလာကန်အထွတ်လျှက်စစ်ဓာပွေးမှုစနစ်ကိုစေယုံများကစောင့်ကြဲထင်ထည်တော်မှာဖြစ်ကြောင်းသိရပါဗယ်အဆိုပါစေယုံများဟာအခုကလေးကပင်လျင်တက်စင်မီတာလျှက်စစ်ဓာပွေးမှုစနစ်ကိုလှည့်လည်စောင့်ကြဲလျက်ရှိကြပါဗယ်ဓာပွေးစနစ်လန်ဆောင်ရဲ့စုံမှတ်ပိုင်းမှ1260စလုံးကိုစေယုံများကပင်အလိုလျောက်လှည့်လည်စောင့်ကြည့်ကထင်ထည်ပြီးတော်မှာဖြစ်ပါဗယ် ၎င်းဟာတာမန်လူသားဝင်နေများထက်ပိုမိုတိကျမြန်ဆန်ပြီးလူအများချစ်တာလည်းရုပ်တယ်လို့ဆိုကြတည်ရပါရဲ့ရှင်